Hàm a sa, bà wa a song, bố bà bà gồm nó bà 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 ရှိတောင်ဆရာအပေါင်းတို့နဲ့ဆန်းရှိဖျားတော်ဖျားဥပညာသမီးမေတော်သူရမစာကြီးရက်ကန်းစင်းအောင်ဥောပါဒမဟာမင်းစန္ဒကူရီယာဘိုးဘောင်ဘုံမင်းကောင်းနဲ့ရနာယီဝိဇာမြအပေါင်းကိုဤကေဝလမန္တအတွင်းသို့ကြွတော်မူပါဘိုးတော်သခင်ထိတ်ခေါင်နေရဖျား ကျေဇာမင်းနဲ့အတွင်း38ခုနှစ်မင်းအပြင်38ခုနှစ်မင်းရွာကိုစောက်စောက်ကြားသောမြို့တော်ရှင်နေတော်ရှင်ရွာတော်ရှင်အပေါင်းတို့အားလကောင်းကျော်ကင်းတလွာအတိုင်းစားရသောရွှေမြုံမင်းပန်းရွှေငန်းမြို့မှာယထာနာကဦးနီနန်းပြောရွှေငန်းကျော်ကမကြံမတော့ခံရကြွတော်မူပါနတ်မင်းအပေါင်းတို့ခရား